ແນ່ຢູ່ແມ່ມິງລາວ່າຂະແມຍເຈົ້າເຮົາເດເທ້ໃນການປູແກມຢູ່ເນາະປາຕອງປາສພໍຍັງວິນຍ oC ໄກຂຶ້ນໄປເຈົ້າເຮົາລະອະກຸດີຄໍລໍຕິງໂຮສເຕີກາລາມາເນາະອະກົລົງເນາະສະເບເນນີ້ແຊງກຸວີໄດ້ບໍ່ພື້ນນາແລະຈາບີສະນໍມາຊີດາເນາະເສດຕະຄຸເວຄືຊີໄດ້ເນາະດີລູສ່ອງໄດ້ອາລູຈີໂອເຈົ້າເຮົາລະເສດບໍ່ຊີຜູ້ຕີບໍ່ຂັ້ນໄດ້ຜູ້ພີລະເຈົ້າເຮົາອະກຸປູແກມປາຕອງສະນັ້ນອະກຸວ່າແລະຊີ နော်ကျွန်တော်တို့ဒီပူကက်မြို့မှာမှာကျွန်တော်တို့ဒီပတောင်ရက်ကွက်ကနော်အများဆုံးအများဆုံးရက်ကွက်ဖြစ်နေတယ်ဆိုတော့တို့ရကပို့ပြီးတော့ပြူဆိုက်ပါတယ်ညာဘက်တွေဆိုလဲတို့ဒီကအနေကားတွေနဲ့လှည့်နေတယ်တန်တန်နေရှိတယ်နော်ပြီးတော့ပညာပေးတဲ့ဒီနှကောင်းပိတ်ထွက်တာတို့ဘာတို့ဆိုတော့အဲ့ဒါတွေလဲလုံနေတာတွေ့ရတယ်ပြီးတော့ပျော်စိပျော်တစ်ခုကောင်းတာတော့အခန်းကတွေလဲဈေးショပပြီးတယ် အမ်ပြီးလို့ရှိရင်စားစရာတောက်စရာတွေလည်းတို့အနေနဲ့ဝေပေးပါရနော်ထိုင်းနိုင်ငံကတော့ဒါကတော့လုတ်ပြီးနေကြပါဆိုတော့အခုဒါကကျွန်တော်အခုလက်ရှိဒီနေ့ကျွန်တော်ပြောချင်တဲ့အကြောင်းအရာလေးကတော့ဒီနေ့ကျွန်တော်အေဗီလာ30ရင်းနဲ့ဖြစ်ပြီးကျွန်တော်တို့ဒီငားလာပိုင်း100ရင်းညချလို့ရှိရင်စပြီးတော့ဒီဖြစ်နေရတာကတော့အိမ်ပြန်လို့ရပြီလို့ပြောတဲ့ကျွန်တော်တို့ဒီထိုင်းနိုင်ငံကဘူကတ်မျိုးကတော့ဘလို့အချိန်မီမသိသေးဘူးလောလောဆယ်ကကျွန်တော်တို့ဒီပတ်တောင်းဂုံစင်ကနောဘူဘကန်နဲ့ယက်ကွက်နဲ့ဒီပဲယက်ကွက်နဲ့ကိုတွားဖို့အတွက်ကိုတော့မှအခက်အခဲဖြစ်တယ် ဆိုတော့ဒီနားမှာပဲမရှိရှိတာလေးနဲ့ပဲเนาะလှုပ်ရှားနေရတဲ့သဘောရှိတယ်ကျွန်တော်အနေနဲ့လည်းအမှန်တိုင်းပြောလို့ရှိရင်ဒီလိုရက်ဒီမှာကျွန်တော်တိတ်ပြီးတော့ live တွေပါဒီလို video တွေပါတိတ်မတင်ခြင်း हूं ဒါပေမဲ့ဒီနေ့ကတော့အရေးကြီးတဲ့เนาะအပိုင်းပေါ့ကျွန်တော်တို့အမျိုးများပမာပြပြန်မဲ့အမျိုးများအတွက်တည်ဆည်ခြင်းနဲ့အခုမဖြစ်မနေပြည့်ရမယ် font ပုံစံလေးကိုကျွန်တော် video လေးလုတ်ပြီးတော့တင်ပြထားတာရှိတယ်เนาะအဲ့ဒီ font ပုံစံလေးကိုเนาะတစ်ချက်လေ့လာပါဝင်ရောက်ပါပြလို့ရှိရင်မဖြစ်မနေကျွန်တော်တို့ပမာပြပြန်ရမယ်အမျိုးများဒီ font လေးကိုမဖြစ်မနေเนาะကျွန်တော်တို့ဟလာ ကြည့်စစ်ကြနေပြီးလို့ရှိရင်လည်းကျွန်တော်တို့ဘလိုလေးအခုညီမှုပေးနိုင်တဲ့ဘလိုလေးအကြိုးတက်ရောက်မှုရှိတဲ့ဆိုတာလဲကျွန်တော်တို့အောက်မှာเนาะအဲလင့်လေးတွေရှိတယ်ပြီးလို့ရှိရင်မနေ့ကကျွန်တော်တင်ထားပေးတဲ့ဗီဒီယိုတစ်ခုရှိတယ်ဥမာညီလေးเนาะမြောက်บุรีဘက်ကညီလေးအဲဦးဇတ်တယောက်ကသူပြောထားတဲ့ဟာလေးကိုကျွန်တော်သဘောကျလို့เนาะအဲ့ဒါလင့်ကိုကျွန်တော်အဲ့ဒီဗီဒီယိုလင့်လေးမှာအဲဗီဒီယို work report မှာတင်ထားပေးတာရှိတယ်ဆိုတော့အဲ့ဒါလေးလည်းဝင်ပြီးတော့လေ့လာသွားပါเนาะဝင်ပြီးတော့ကြည့်သွားပါအဲ့ညီလေးပြောတဲ့ဆိုတဲ့အကြအနေထားနဲ့ပြီးလို့ရှိရင်တော့ ကျွန်တော်ထိုင်းနိုင်ငံဒီရာနေပြီးတော့မြန်မာပြည်မဲဆောက်ပြပေါ့နော်အဓိကတော့ပြန်တဲ့လူတွေဆိုရင်တို့ရာ22ရဲ့ခလိုဒင်းပြလောက်ပြီးတတ်တာရှိတယ်အဲ့ဒါလေးကိုเนาะတစ်ချက်ဝင်ရောက်ပြီးတော့လေးလည်လာကြပါခင်ဗျာအခုကျွန်တော်ဒီမြန်မာပြည်လဲကျွန်တော်ဗီဒီယိုလေးကိုလဲเนาะဖိုင်တွေဘယ်လိုဖြည့်ရတယ်ဆိုတဲ့အားလေးကိုလဲတစ်ချက်ကျွန်တော်အမျိုးများနားလည်အောင်ကြิบပါနားမလည်လို့ရှိရင်လဲပြန်ပြီးတော့เนาะကျွန်တော်တို့မေးမြန်းနိုင်ပါတယ်ခင်ဗျာเนาะဟုတ်ကဲ့ပါအခုကျွန်တော်တို့ဗီဒီယိုလေးကြည့်အောင်ခင်ဗျာဟုတ်ကဲ့ ဟုတ်ကဲ့ထိုင်းနိုင်ငံကနေဗမာပြည်ကိုအကြောင်းမျိုးမျိုးကြောင့်ပြန်မဲ့ကျွန်တော်အမျိုးများเนาะကျွန်တော်တို့လောလောဆယ်တော့ဒီကဒီကျွန်တော်တို့အလုံသမားဝန်ကြီးဌာနကဖောင်တွေဖြည့်ရမယ်လို့ရပါတယ်เนาะအလုံသမားတန်ရာရှိယုံကနေပြီးတော့လဲတရားဝင်ကြေညာထားတာရှိတယ်เนาะဒီအားလေးတွေပေါ့အဲ့မှာကျွန်တော်အခုဒီပြက် website ဒီမှာလဲရှိပါတယ်ခင်ဗျာเนาะဒီဘက် website ဒီမှာလဲရှိပါတယ်အဲ့ဒါဒီအခုကျွန်တော်အလုံသမား worker report เนาะ worker report site ထဲကိုဝင်ပြီးတော့လဲကြည့်လို့ရပါတယ်အဲ့မှာ စောကြီးဖောင့်နဲ့เนาะအပေါ်ပိုင်းမှာဆိုရင်အောက်ကဆိုရင်တော့ကျွန်တော်တို့유니코드ဖောင့်နဲ့เนาะကြည်ဒါပါတယ်ကျွန်တော်ကဖုန်းကတော့유니코드ဖောင့်ဆိုတော့유니ကုတ်နဲ့ပေါ့ထိုင်းနိုင်ငံရွှေပြောင်းလို့တမမမြန်ထိုင်းနိုင်ငံမှာအရေးပေါ်အခြေအနေကြော်ညာထားသည့်ကာလကုန်ဆုံးပြီเนาะ30ရက်4လ2020ရက်နေ့နောက်ပိုင်းမှသာပြန်လဲဝင်ရောက်ကြရရင်တိုက်တွန်းပါတယ်တဲ့ကိုရောနာကိုရိုနာဗိုင်းရပ်စ်2019ကာကွယ်ရေးထိန်းချုပ်ရေးကုသရေးမြို့သားအဆင့်ဘဟုကောမဒီလမ်းညွှန်ချက်နဲ့အညီကြော်ညာချက်များเนาะ ดาวน์รอตะเริญอาจารย์เมมอร์ครับเนี่ยกราติงโลยอมไอ้เกษตรนี่ไปได้ปลูกชินเยเราดูดีอ่ะอัลตมาตันยาชื่อยงบางกอกก็นี่อยู่2020เอปิลา26เนี่ยนี่อยู่แล้วซะ2เข้าท่าแล้วเนาะสรเอามาเจอฎบตรงนี้เลยปลัดท่าได้ดิฎบนี้เนี่ยก็อู้ดาโซจิฟาวด์เนี่ยตรเราก็ย้ายท่าได้สรโหยูนิโคดตมานี่ส่วนเนาะเนเนอักแกแก้ใช้နိုင်တယ်ဒါပေမဲ့เนาะအစဉ်ပြေးနိုင်ပါတယ်ဘာမှတော့အခက်ခဲတော့မရှိပါဘူးအဲ့ဒီမှာ သူရဲ့အောက်မှာ left side website လေးတွေ link လေးတွေပေးထားတာရှိပါတယ်ခင်ဗျာအဲ့ link လေးတွေကိုအရင်ကျွန်တော်တို့ဝင်ရပါမယ်เนาะ link လေးတွေကိုအရင်ဝင်ပြီးတော့ဖောင်ဖြည့်ဖို့ဖြည့်နေကျွန်တော်အခုပြပါမယ်เนาะပထမဦးဆုံးအဲ့လိုမျိုး link လေးတွေကိုအရင်သွားမယ်သွားလို့ရှိရင်ဒီမှာသူကဒီလို link มาဒီလိုပေါ်လာလိမ့်မယ်အလို့သမားတန်ရာရှိုံထိုင်းနိုင်ငံဘန်ကောက်မြို့နေရတဲ့ပြည်နယ်သည်လို့သမားများကိုရေးအချက်လက်ဖြည့်သွင်းရန်ပုံစံဆိုပြီးတော့เนาะကျွန်တော် phone ကတော့ unicorn နဲ့ဆိုတော့ကျွန်တော်စလုံးနေထက် ဘာပထမအ우ဆုံးအမီပေါ့အမီဆိုရင်တော့ကျွန်တော်တို့ဒီမှာအမီဆိုရင်ကျွန်တော်တို့ဗမာလိုရေးလို့ရှင်ကျွန်တော်တို့유니코드ဖုန်းသမားတွေကျတော့အရင်မပြေနိုင်ဘူးဇော်ဂျီသမားတွေကျတော့အရင်ပြေတယ်အဲ့တော့เนาะဘာမှမဖြစ်ပါဘူးဟောတကယ်လို့ဗမာလိုအရင်မပြေဘူးเนาะဥမာဒီမှာဥအောင်ခင်ပေါ့ဥအောင်အအောင်ဆိုတော့ဒီမှာဒါ유니ဇော်ဂျီဇော်ဂျီသမားတွေဆိုရင်တော့ဒီလိုမပေါ်ဘူး유니코드သမားတွေဆိုတော့ဒီလိုဖြစ်နေမှာအဲ့တော့ဘာမှမဖြစ်ပါဘူးကျွန်တော်တို့အင်္ဂလိပ်လိုဖြည့်လို့ရပါတယ်เนาะအင်္ဂလိပ်လိုကြာရင်မစ္စတာတွေဘာတွေမထည့်နဲ့ဥမာ ออออบ่ครับอูงออเอดีอูเอยูงออเนาะออออบ่อ่าด่าผิด5บีรอบถัดคือว่าที่มามတ်ปอนในนัมเบอร์ดาวบ่เหมือนแล้วเราเจอพาสปอร์ตนัมเบอร์ดิผิดเลยได้ติชู่เจอเราเจอไทยနိုင်ငံเนี่ยอยู่แล้วเนาะโอ้หูนี่สิละมะได้ละหนีได้မျိုးญาမျိုးญาๆจรตรวจยันตรวจชู่ว่ามတ်ปอนในไม่ชิวมากอระคาลูกမျိုးดิส่วนในเลยมတ်ปอนในไม่ชี้จ๋าอู passport เนี่ยมีเชื่อตัวรู้เนาะว่าเปลี่ยนหมู่อัคคะเพชรနိုင်เลยလို့ထင်မှာဒါပေမဲ့ passport ရှိလဲရပါတယ် ci ရှိလဲရတယ်ပေါ့เนาะဆိုတော့အခုဒီမှာသူကနမူနာပြထားတဲ့အတိုင်းပဲเนาะကျွန်တော် CI ဆိုလဲ CI ပေါ့ခင်ဗျာเนาะ CC ပေါ့ CC ပေါ့ C Cg ပေါ့ Cg ပြီးလို့ရှင်ဒီမှာသူရဲ့နံပါတ်ထည့်ရမှာပေါ့เนาะအဲ့ဒါတော့ကိုယ့်ရဲ့ဘုံဒီကိုယ့်ရဲ့ passport နံပါတ် passport နံပါတ် down လေးမှာရှိပါတယ်เนาะအဲ့ဒါအဲ့ဒါလေးတွေလည်းရှိတယ် ဆိုတော့အဲ့ဒါလေးဖြည့်ပြီးသွားပြီပြည့်ပြီးသွားလို့ရှိရင်ကြားလားမလားเนาะ간다ဆိုတော့ကြားဆိုကြားမဆိုမပေါ့เนาะပြီးရအလို့မျိုးစားအလို့မျိုးစားကျတော့ကျွန်တော်တို့ဒီဘက်ထိုင်းနိုင်ငံဘူကတ်မျိုးဒီဘက်ကျတော့ကျွန်တော်တို့ဆက်ရုံတွေအလို့ရုံတွေတစ်ခုမှမရှိဘူးဆောက်လို့ရစိုက်ပျိုးမွေးမြူရေးဆက်ရုံအလို့ရုံအခြားရန်အောင်ရေလုံငန်းဘာညာဆိုတော့ရှိတယ်တချို့လို့ရေလုံငန်းတမားတွေကျတော့လဲရေလုံငန်းပေါ့เนาะတကယ်လို့ကျွန်တော်တို့ကအခုဒီမှာကိုဘိုင်းဈေးအยาวအဝယ်လောက်ကြတယ်ဟလာ ဆဲယုံနေမှာအကြောင်းဝယ်အဲဆဲယုံအလုပ်သမားတွေမရှိဘူးဆိုရင်တော့ကျွန်တော်တို့အခြားကိုထဲပေါ့เนาะအခြားထဲလို့ရတယ်ပြီလို့ရှိရင်ကျွန်တော်တို့အလုပ်သမားအမျိုးအစားကြတော့အလုပ်သမားမျိုးစံကြတော့တို့က MOU သမားဆိုရင်တော့ MOU တိထဲပေါ့เนาะကျွန်တော်တို့က MOU မဟုတ်ဘူးတချို့ကြတော့အခုဒီကျွန်တော်တို့ CI နိုင်ငံထားတဲ့လူကြတော့လဲ CI ပေါ့ခင်ဗျာเนาะအာ passport BJ နိုင်ငံထားတဲ့လူကြတော့လဲ BJ ပေါ့ဒီမှာဒီမှာ bag ကအပြာရောင်ပေါ့ bag ကနေရှိတယ်ပေါ့တချို့ကြတော့လဲအလဲ visa နဲ့လာတဲ့လူတွေရှိတယ်เนาะ လေ ቪ ဇာလည်းလားတတ်ရှိတယ်ဥပမာနေဂျာတွေဆိုလို့ရှိရင်ဥပမာဂျနောင်းတို့ကော့တောင်းဂျနောင်းကော့တောင်းมาနေတဲ့လူတွေပြီးလို့ရှိရင်ကျွန်တော်မြဝတီဟိုဘက်ကအနေဒီဘက်ကအကူလာတဲ့လူတွေခੁနည်းရဲ့ ቪ ဇာဘော်ဒါပတ်ဆိုတာရှိတယ်เนาะအဲ့လိုမျိုးလည်းရှိတယ်အဲ့လိုမျိုးမဟုတ်ဘူးငောင်းလက်ထဲမှာတော့ဘာမှမရှိဘူးကျွန်တော်ရှိတဲ့ passport မျိုးစားလေးလည်းပြတ်နေတယ်ဆိုလို့ရှိရင်တော့အထောက်ထားမဲ့ပေါ့เนาะတခุกကူတော့ကျွန်တော်တို့စူးစမ်းပြီးတော့ဖြည့်ပေးရမှာပြတ်နေလို့ရှိရင်တော့ passport ቪ ဇာ web page ကိုတက်နိုင်ဆုံးဖြည့်နိုင်လို့စူးစမ်းပါ နော်ဘောရဘတ်မှန်းကြတော့လေဘောရဘတ်ပေါ့နော်ဘောရဘတ်ဆိုတဲ့အတိပ္ပာယ်ကတော့ဟိုဘက်နဲ့ဒီဘက်နဲ့အခုကျွန်တော်တို့ရောင်းမှန်နေတဲ့အမျိုးတွေဆိုရင်ခုနှစ်ရက်သူတို့ကနော်သွားလာရေးရှိတယ်တချို့ကျတော့လေအဲဒီခုနှစ်ရက်ကိုအခုကိုဗစ်ကပိတ်ထားတဲ့အတွက်ပိတ်ကြော်နေတယ်ပြဿနာမရှိပါဘူးနော်ဆိုတော့တကယ်လို့ဘာမရှိတဲ့လူဆိုလဲဘာမရှိတဲ့လူအထောက်ထားမဲ့ပေါ့နော်ပြီးတော့ဒီမှာထိုင်းနိုင်ငံတွင်နေရိ့လိမ့်စာနေရိ့လိမ့်စာဆိုတော့ထိုင်းနိုင်ငံတွင်နေရိ့လိမ့်စာဆိုတော့ဒါကျွန်တော်တို့အလွယ်ပြောရင်ကျွန်တော်တို့မြို့အနေမြို့ပေါ့နော်မြို့လွယ်လွယ်ပဲထည့်လိုက်ပါကျွန်တော်တို့ B H U K E D ปูเก <N> ็ตบ่เนาะปูเก็ตมาณีดะลูกนี่ก็แล้วปูเก็ตบ่จั่นเนี่ยบาดีญาณนี่เราแท้เสียไม่รู้อือแบบนี้เลยคือตัวปูเก็ตทุกตัวเราก็แท้ไล่อยู่เช่นอ๋อตัวแบดี้ตาก็ลาได้เบยก็ลาได้สร้าตี้สินน่ะบาเว้ยเนาะไทยนันกันณีไทยที่ขยายเล่ใสขยายเล่ใสจ้ะเราดีมาเราซ้วยไล่อยู่ได้ดีบี้กะดีอบัวปูเก็ตโลแท้ดาภีตัวนี้อยู่เช่นปูเก็ตมิวบ่เนาะปูเก็ตมิวมาสร้ายินเราไทยนันกันเยตองใบมาရှိเดไอ้มาตัวขยายสร้าရှိเดปูเก็ตขยายมาเว้ยเราอ่ะไอ้เราดีชูสร้าเบยหน้ามาดีหญ้าเล่ရှိเด အမြားလေးကိုကျွန်တော်တို့ဒီမှာတက်လိုက်မယ်ဆွဲလိုက်မယ်ဆိုရင်ဒီမှာအပေါ်မှာတက်လာမယ်เนาะသူထိုင်းနိုင်ငံမှာရှိတဲ့အကုန်လုံးကျန်ခွတ်ပေါ့เนาะရှမ်းလို့ပြောရင်เนาะကျန်ခွတ်တွေအကုန်တက်လာမယ်အဲ့မှာကျွန်တော်တို့ကအခုပူเกတ်ဆိုရင်တော့ပူเกတ်ပူเกတ်ကိုရှာရမှာပေါ့ခင်ဗျာဖူကက်ပေါ့ဖူကက်ပေါ့เนาะပူเกတ်ဆိုတော့ဖူကက်ကိုရှာလိုက်ပြီး ကြည့်လို့ရှိရဒီမှာမြန်မာနိုင်ငံတိုင်းဒေသကြီးများပြန်မဲ့တိုင်းဒေသကြီးတွေပေါ့တိုင်းဒေသကြီးဆိုတော့ဥမာကျွန်တော်တို့မုံကြီးနယ်ပြန်မဲ့လူဆိုတော့လွယ်ပါတယ်မုံကြီးနယ်ရွေးလိုက်ယူပါမယ်เนาะမုံကြီးနယ်ရွေးလိုက်ယူပါမယ်ဩကျွန်တော်တို့ဒီရက်တလင်းသားကြီးပဲဒီဘက်ဟိုကျွန်တော်တို့အေဥစားပဲပြန်မဲ့လူဆိုလဲဒီမှာတလင်းသားကြီးတိုင်းဒေသပေါ့เนาะကျွန်တော်တို့ ਨੇ ဘက်ရန်ကုန်ပဲပြန်မဲ့လူကျွန်တော်လည်းရန်ကုန်တိုင်းဒေသကြီးပေါ့ခင်ဗျာเนาะအစဉ်ပြေတဲ့ဘက်ကျွန်တော်တို့ကိုတိုင်းဒေသတော့ဒါတော့ကိုပမာလူမျိုးဆိုတော့တည်ပြီးသားပါเนาะဆိုတော့ကျွန်တော်ကတော့အခုဒါကျွန်တော်ရန်ကုန်တိုင်းဒေသကြီးပေါ့เนาะရန်ကုန်ဘက်ကိုပြန်မယ်ဆိုတော့ ကျွန်တော်မြန်မာနိုင်ငံတွင်းနေရာလိပ်စာမြန်မာနိုင်ငံတွင်းနေရာလိပ်စာဆိုရင်တော့ကျွန်တော်တို့အားထာယူအပြည့်ထည့်เสียရမှာလို့ဥမာကျွန်တော်တို့ဆိုရင်တော့ဥမာရန်ကုန်ပေါ့ဗျာเนาะအလွယ်ဆိုရင်အလွယ်ဆိုရင်တော့ရန်ကုန်ပေါ့ရန်ကုန်တာဝန်မို့လဲတချို့တလင်းသားဤပဲဒီပဲကော့တောင်းဆိုလဲကော့တောင်းပေါ့เนาะအဲကျွန်တော်တို့မွန်ပြည်နယ်မော်လမြိုင်ဆိုလဲမော်လမြိုင်ပေါ့ကိုသွားမဲ့လိပ်စာရန်ကုန်အဲအဓိကမြို့နယ်ပဲတခုသိရမှာเนาะဖုန်းနံပါတ်ကျတော့အရေးကြီးပါတယ်ဖုန်းနံပါတ်ကကျတော့ကျွန်တော်တို့ဒီကဗမာပြည်ဖုန်းနံပါတ်ရှိရင်လဲဗမာပြည်ဖုန်းနံပါတ်နဲ့ထည့်မှာပေါ့ ဒီကလေးဘမပြီဖုန်းနံပါတ်မရှိဘူးထိုင်းဖုန်းနဲ့ထည့်မယ်ဆိုတော့ဟိုကနေတို့လမ်းပြီးဆက်သွယ်လို့ရအောင်ကျွန်တော်တို့အပေါင်း66ခံပြီးတော့เนาะကျွန်တော်တို့ဒီအဲအပေါင်း66ခံပြီးတော့ကျွန်တော်ဖုန်းနံပါတ်ပေးရပါမယ်အဲ့ဒါကျွန်တော်ဘမပြီရမတော်တဆတို့တို့ရည်းရဲ့အကြောင်းရသိလို့ရှိရင်เนาะဥမာအဲတို့ဆက်သွယ်လာလို့ရအောင်ဥမာ0934560890နောက်တစ်လုံးရှိသေးတယ်ဆိုရင်เนาะနောက်တစ်လုံးရှိသေးတယ်ဆိုရင်လည်းဒီမှာနောက်တစ်လုံးကို dash ခံပြီးတော့တို့နှိပ်လို့ရပါတယ် นานๆตัวลงชื่อตัวได้ส่วนแล้วဒီมาเดี๋ยว select ပေါ့เนาะ select ဒီလိုရှင်ရင်ဗမာပြည်ဖုန်းနံပါတ်ဆိုရင်တော့ကျွန်တော်တို့ဗမာပြည်ပေါ့3ည3 969နဲ့ပေါ့69ဆိုတော့ဗမာပြည်ဖုန်းနံပါတ်ဆိုတော့ကျွန်တော်တို့อ่ะအပေါင်းပေါ့เนาะအပေါင်း69လူထည့်ပြရမှာဒီလိုထည့်ပြီးมาကျွန်တော်တို့ဟိုကဗမာပြည်ဖုန်းလားထိုင်းဖုန်းလားသူတို့อ่ะသိมาပေါ့တကယ်လို့ကျွန်တော်တို့3ည6နဲ့စာထားတဲ့ဖုန်း6 3ည9ဆိုပြီးတော့စာရိုက်ထားလို့ရရှင်တော့အဆင်မပြေနိုင်ဘူးလေ နော်အစင်ပြေနိုင်ဘူးအဲ့တော့ကျွန်တော်တို့ကအဲ့လို3 9 6 9 0ဟာလီထည့်ပြရမယ်8 2 1 3 4 5 6 0 8 9 20နော်ဒီလိုဖုန်းနံပါတ်နှလုံးရှိနှလုံးထည့်ပေးလို့ရတယ်မြန်မာနိုင်ငံတို့ပြန်လဲထွက်ခွာလို့ဒီရက်ပြန်လဲထွက်ခွာလို့ဒီရက်ဆိုတော့လဲကျွန်တော်ဒီကနေကျွန်တော်ဘယ်နေ့လောက်အစင်ပြေနိုင်လဲဘယ်နေ့ထွက်မယ်ဒါကျုပ်ပြီးတော့တရင်ပေးပို့တဲ့ပုံစံမျိုးပါပဲအဲ့မှာသူကဒီလိုဘေးကဒီညှားလေးကိုနှိပ်လိုက်တာနဲ့ဒီလိုပြက်ကရိန်ပုံစံမျိုးလေးထွက်လာမယ်နော်အဲ့မှာ ဧပြီဆိုလဲဧပြီမေဆိုလဲမေပေါ့เนาะ6လပိုင်းဆိုလဲ6လပိုင်းဒါဒါဒီလိုตั้วလို့ရတယ်ဥဒီနေ့ဧပြီ30ဆိုတော့ဒီမှာ30ကိုပေါ်နေတယ်အဲ့ဒီမှာမှာလူကြီးမင်းကကျွန်တော်အမျိုးတွေကဥမှာ9လပိုင်း9ရက်နေ့ပြင်မှာပေါ့ပြင်မှာဆိုရင်9လပိုင်း9ရက်နေ့ကိုတွားနှိပ်လိုက်မယ်9ကိုဒီလိုနှိပ်လိုက်မယ်ပြီးလို့ရှင် set လုပ်လိုက်မယ်ဆက်လိုက်လို့ရှင်ဒီမှာတွား9လပိုင်း9ရက်နေ့2020ပေါ်လာနော်အဲအဲ့လိုမဟုတ်ဘူးဥမှာကျွန်တော်တို့10ရက်နေ့လောက်မှပြင်မှာဆိုလဲရတယ်ပြောင်းလို့ရသေးတယ်10ရက်နေ့ပြီးရင် set เนาะอะหลีนี่แหม่เลยสู้อีมา9ลใบ10เย2020โพล่ะเนาะพี่รู้ชื่อดีมาမြန်မာနိုင်ငံတို့ပြန်လို့သည်အကြောင်းရာတဲ့မိမိဒီသဘောဒါရလာဒါဘောမို့စက်ယုံပိတ်လို့လာသူပြောတာလာဆိုတော့အဓိကကတော့ကျွန်တော်တို့ထိုင်းနိုင်ငံမှာနေလို့ရှင့်အခုလက်ရှိအနေထားအခမ်းကရေကမိကဒီအစင်မပြေဘူးအလို့တရားလည်းပိတ်ပြီเนาะကျွန်တော်တို့ဒီဘက်ကြီးတော့စက်ယုံပိတ်တာတို့ဘာတို့မရှိဘူးကိုးဘိုင်ကိုရဲ့သဘောတရားနဲ့ပဲပြန်လာဖြစ်တယ်မိမိစံနာသဘောအရာလောပဲပြန်လာတာဖြစ်တယ် နော်အဲ့လိုမျိုးမဟုတ်ပဲတပြင်းအကြောင်းအကျောင်းတစ်ခုဖြစ်ပြင်လို့ရရှင်တော့ဒီအချားကိုနှိပ်ဗောနော်အဲ့လိုမျိုးမဟုတ်ဘူးခေကိုတဘောနဲ့ကိုယ့်အကူပြန်လာတယ်မိမိဆန္ဒသဘောတရားအပြန်လာခြင်းဖြစ်တယ်ကိုယ့်ဝတ်ကိုအိမ်မှာပဲအေးအေးဆေးစစ်နေမြဲဒီယောဂါယဉ်ရို့ပြီးမှာပဲပျောက်မှာပဲကျွန်တော်တို့ထိုင်းနိုင်ငံကိုပြန်ဝင်လာမှာဆိုရင်လဲရပါတယ်အဲ့တော့မိမိသဘောတရားဆန္ဒရောက်ပြန်လာခြင်းဖြစ်တယ်ဗောနော်အဲ့ဒါလေးနှိပ်ရမယ်ပြီးထိုင်းနိုင်ငံသူပြန်လဲဝင်ရောက်လူချင်းရှိမရှိဆိုတော့ကျွန်တော်တို့အများအပြင်းထိုင်းနိုင်ငံကနေပြီးတော့ကျွန်တော်တို့ဗမာပြည်ကိုပြန်သွားတယ်ကျွန်တော်တို့အမျိုးတွေအများအပြင်းကတော့ ထိုင်းနိုင်ငံကိုပြန်လည်ဝင်ရောက်လို့ချင်းရှိတဲ့လူကြီးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီအိဆာအချက်လေးရအရေးကြီးတဲ့အချီနော်ချီဆိုတဲ့ဟာလေးကိုနှိမ့်လိုက်မယ်ပြီးရင်မြေတိနေဆဲထဘောက်ကိတ်မှတဲ့ပြန်ပြီကိုလည်းရွှေ့ချယ်ပြပြန်တဲ့ဥမာရွှေ့ချယ်ပေးမဲ့ဆိုတော့ကျွန်တော်တို့ကဗေနန်ဆက်ကနေပြန်ပါလဲနော်ပြန်ပါလဲဆိုရင်ဥမာမြောက်ဝတီဘက်ကပြန်မဲ့လူဆိုလည်းမြောက်ဝတီမဲဆောက်ပေါ့နော်မဲဆောက်မြောက်ဝတီဒီပဲကော့တောင်းညောင်ဆိုလည်းကော့တောင်းညောင်ပေါ့အချို့ကြတော့လေဒီကျွန်တော်တို့ကော့ရခားလူမျိုးတော်တော်များများဆိုရင်ဒီမဲဆိုင်တာရှိလေးဘက်ကနေပြန်တဲ့လူတွေရှိတယ် เนาะดาก็ร่กูเยยุเช่มุบาอะห่าโหเมยซอกบักก็นี่เปลี่ยนลูกเลยยะเลยก่อตองบักก็นี่เราตรุยุเช่มีตัวเลยเปียเมยซอกบักก็นี่เปลี่ยนลูกไม่อยากล่ะยะบาเดพยายามไม่ရှိပါဘူးဘာပြီလို့လဲဆိုတာအမိုင်းရင်းခံပါတယ်เนาะပြီးလို့ကျင်အချားတင်ရှားလို့ជីအเจ้าညာများတယ်ထိုင်းနိုင်ငံတို့မြေတိအချင်းတို့လာယောက်ချင်းဆက်ွယ်မိကုမ္ပဏီမြေတိအခက်ခဲအချားဖော်ပြလို့တယ်ดาก็တော့ตรุโหဘယ်လိုခေါ်မလဲกูเยคอมเมนต์ပေါ်ဗျာ solution တဲ့ဘုရားတစ်ချက်အခက်ခဲတွေရှိပါတယ်အများကြီးเนาะအခက်ခဲတွေရှိလို့ตรุဒီมา ဘာ company နဲ့အဆင်မပြေလို့ MOU လက်လာတဲ့လူမနေ့ကဆိုရင်ကျွန်တော်စီမှာညီအညီလေးနှစ်ယောက်လာပြီးတော့အကြောင်းကြားတယ်အလုံး MOU လုတ်သား26ယောက်28ယောက်ရှိတယ်တဲ့။နောက်အခုဆိုရင်ဆက်စားချင်းတို့ကအခန်းပေးတယ်။နောက်ပိုင်းအခန်းမပြီးတော့ဘူးစာပို့တော့ဖို့ပါအခက်အခဲဖြစ်လာတယ်ဆိုတော့ဒါလေး၄နော်ရေးကလေးလုပ်ရပါတယ် company လေးတွေရေးပြီးလို့ရှိရင်ကျွန်တော်တို့ဒီ submit ဆိုတာလေးနှိပ်မယ်။နောက်ဒီ submit ဆိုတာလေးနှိပ်မယ်နှိပ်လိုက်လို့ရှိရင်နှိပ်လိုက်တာနဲ့အဲ submit ဆိုတဲ့ဟာလေးကိုနှိပ်လိုက်တာနဲ့သူကခဏနေကြလို့ရှိရင်အခုကျွန်တော် ဒီ워커리포트မှာဖော်ပြထားတဲ့ပုံစံအတိုင်းเนาะအဲတကယ်လို့ဟိုါနဲ့ရှိတဲ့လူဆိုရင်ကျွန်တော်ယူနီကုတ်နဲ့တမားဆိုရင်အဲဒါဇောဂျီတမားဆိုရင်ဒီလိုပေါ်လာမယ်เนาะဇောဂျီတမားဆိုရင်တော့ဇောဂျီနဲ့ဖုံးအမှန်အတိုင်းပေါ်လာမယ်အဲဒါဒါယူနီကုတ်တမားပေါ့เนาะဇောဂျီတမားဆိုရင်တော့ဇောဂျီအတိုင်းဒီ line အမှန်သို့ပေါ်မယ်နေရက်တွေပြန်လို့ဒီလို့တမားကုစားလေရဲ့ချက်တဲ့ပြည်စုံဖြစ်သွင်းရန်ဖြစ်လွင့်ပြီးပါပြီဆိုတဲ့ပုံစံเนาะအဲ့ဒါအဲ့ဒါမှမဟုတ်ဘူးနောက်တစ်ခွ ကျွန်တော်တို့ကပြန်ပြီးတော့ပြင်ပြင် chỉnh သေးတယ်ဆိုပြီးလဲဒီမှာသင်အေးပြန်ကြက်ကိုတီးဖြက်ရံဆိုပြီးတော့အမှအာဥစာလေးရှိတယ်အဲ့ဒါလေးကိုတစ်ခုတစ်ချက်ပြန်နှိပ်လိုက်တာနဲ့အစောကကျွန်တော်တို့ပြောကျင်တဲ့အကြောင်းအရာလေးပြန်ပြင်ကျင်တဲ့ဟာဒီကိုပြင်လို့ရတယ်နော်ဒါကတော့ကျွန်တော်ဒီဖောင်ဖြစ်စွတ်နေဖြစ်ပါတယ်ဒီဖောင်ဖြစ်စွတ်ချင်းအပြင်ကျွန်တော်တို့ကဘာလို့နော်အကျိုးတက်ရောက်သွားမလဲလို့မေးစရာရှိတယ်အဲ့ဒါကတော့ဒီမှာကျွန်တော်တို့သေးစိတ် detail ဖတ်ကြည့်ပါနေရက်ပြန်လုံးသမားများဖြင့် covid-19 โยกากู้เสะไม่เปลี่ยนตัวสีเย็ดแจ่มใยเนี่ยอากาศวินิจฉัยฐานะมาชะมัดหาได้หลุดเนาะเฉียบคุณกุญจีสอกๆไปจินคอมมูนิตี้เบสฟาซิลิตี้ควอลิตี้21เยอะอัตวกูตรัวโฮมมาณีเซียไทยเซียซ้าเซียตีช่าณาฐานจินเนาะโฮมควอลิตี้นี่คนเยอะอารมณ์28เยอะกูไม่เป็ดไม่กั่วหลุ่ยใส่มาเลยสุดาตีเจ๋ยได้ပြီးတော့ตรัวโฮมมาจูตินပြီးတော့လူจิเมโนดีကျွန်တော်อมูรีอัตวกูจูตินပြီးတော့ซีเซนท้าหน่ายอองဖြစ်ပါတယ်ครับเนี่ย เนาะดาก็တော့จนออคุดาเลษิติ่ญปะภีตวดาไอ้มาจนอดีมา V Facebook link เลี ళి เล่ฉาดาภีบาเดเนาะอชินภีเล่เฉ่ญอชินภีเล่ญญาลีมาวญีจิบาจนอดี Worker Report มาแลวญีจิโลยะเดติ่ภี Website ดิบาแลบลูเบฮัวผิ่โลเนาะฉาตื่ตื่บ่เนาะดาเลีอูร่อจนอรูดิเมผองเลีอูร่อมผิ่มะณีเปลี่ยนดวาเดเฉ่ญจะลุชีเยเนาะผิ่สิจินเดโลจนอก็ดา ကျွန်တော်အမျိုးများအတွက်ကိုစည်သနာနဲ့เนาะပြောပြလိုက်ခြင်းဖြစ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာဟုတ်ကဲ့တန်းနိုင်ငံရောက်အမျိုးများအားလုံးမင်္ဂလာပါเนาะကျွန်တော်တို့เนาะအခုပြင်ရလာပြပြီကျွန်တော်တို့အမျိုးများဒီဗီဒီယိုလေးလည်းကြည့်ပြီးလောက်ပြီးလို့ဖြစ်ပါဗယ်တတ်နိုင်ဆုံးလည်းနားလည်အောင်တော့ကျွန်တော်တို့ရှင်းပြထားပါတယ်တကယ်လို့အမယအမျိုးများရှီခဲလို့ရှင်လဲခွတ်လို့ပါကျွန်တော်တို့လည်းဒီအလုပ်သမားအသေးတာလှုပ်နေတာအမှန်တိုင်းပြောရင်အိတ် site ပါဗယ် isai ပြီတော့လုပ်နေရတာရှိတယ်အခုဆိုရင်လဲကျွန်တော်ဆီမှာလာပြီတော့เนาะမနေ့ရဆိုလဲစေမကောင်းစီရပဲ MOU 18ရောက်เนาะလာထားတာနှစ်ရက်သုံးရက်ပဲရှိသေးတယ်တဲ့အဲ့ဒါเนาะအဲ့လာထားတဲ့ပုဂ္ဂိုလ်တွေလဲအခုချိန်ဆိုရင်တော်တော်လေးကိုခက်ခဲရှိမှာပါဆက်စားလာခြင်းတုန်းကတော့တို့ရကအခမ်းအကအာပြေးတယ်လို့ပြောတယ်အခုအခမ်းအကတွေပါအလားစားတွေကနှုတ်နေတယ်ပြောတယ်အဲ့ဒါမနေ့ရကျွန်တော်ဒီကเนาะဒီပြည့်ဖွဲ့စည်းနေလဲကျွန်တော်ဆက်တွေ့ပြီတော့တော့ เนรอลโลช่าค้านไล่ไปดาก็ดับไปครับเนี่ยอดิก็ไม่ผิดมณีจรเราเองเปลี่ยนจ้ะแม้จรอมูญญ์เนี่ยตัวก็รอจรดีวิดีโอไฟล์นี้โกเทศาลีลาနိုင်จပါစီเนาะหน้าเล่นใหม่รู้แล้วจรเรายุ่งจิไปแล้วครับเนี่ยเนาะจรอมูญญ์ล่ะเบเออันเนเคชิပြီးတော့นี่โควิดโยคะกัสซูจี้ก็แลเนาะอารုံหลုံหมี่ยวနိုင်จပါစီเนาะไทยနိုင်ငံมาနေได้จรจันทร์เนี่ยอมูญญ์ไม่เปลี่ยนจ้ะตี้ได้อมูญญ์แล เนาะเบอะอะเนียเก็งเก็งเนี่ยลุงๆจุงๆเนี่ยณาไทหน่ายจบาซีลูกจนเราสุมน้องมาตอบเองเนี่ยจนเราอารมณ์ด้วยนุษะไปนะครับเนี่ยจนก็วิ่งจนไข่มามิงลาบาอารมณ์